ကျွန်တော်တို့ယခုသင်ခန်းစာမှာတော့ Windows 10မှာကျွန်တော် tablet မှုကိုပိတ်နည်းကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်။တခါလေမှာကျွန်တော်တို့ Windows တွေက tablet ပုံစံပြောင်းသွားတယ်ရှိပါတယ်။အဲ့တော့ဘယ်လိုပုံစံလေးလဲဆိုတာကျွန်တော်အရင်ဆုံးပြမယ်။ဒီ screen ပေါ်မှာ right click နှိပ်ပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင် display setting ကိုသွားလိုက်ပါ။သွားပြီးရင်ကျွန်တော်ဒီမှာကျွန်တော် tablet ကိုရှာလိုက်မယ် tablet ပေါ့နော်။ဟုတ်ပြီပြီးရင်ကျွန်တော်တို့ဒီမှာ change additional tablet setting နဲ့ဝင်မယ်။ဒီ tablet မှုလေးကိုကျွန်တော်တို့ဒီမှာဖွင့်ပေးလိုက်မယ်နော်ဖွင့်ပေးပြီးတော့ကျွန်တော်တို့ကဒီဟာလေးကိုတစ်ချက်ပိတ်ကြည့်လိုက်မယ်နောက်ပြန်ဆုပ်လိုက်မယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ရဲ့ set ကဒီလိုပုံစံဖြစ်သွားပါတော့ဒီလိုပုံစံဖြစ်တယ်ဆိုရင်ဒါ tablet မှုဝင်တာပါအဲ့ဒါကိုပြန်ပိတ်မယ်ဆိုရင်ကျွန်တော်စောစောအတိုင်းလေးပြန်ဝင်ပြီးတော့ပိတ်လို့ရပါတယ်ဟုတ်နော်ကျွန်တော်တို့ရဲ့မြင်ကွင်းကဒီမှာကျွန်တော် Windows ပုံစံမဟုတ်တော့ဘူးပေါ့ tablet ပုံစံဖြစ်သွားနော်ပုံစံတွေကအဲ့တော့ကျွန်တော်ဒီ tablet မှုကိုကျွန်တော် Windows ပုံစံဘယ်လိုပြန်ပြောင်းမလဲဆိုရင်ဒီ setting ကိုသွားလိုက်လေရပါတယ် setting ကို click ပေးလိုက်ပါ click ပေးလိုက်တဲ့နဲ့ကျွန်တော်ဒီ tablet မှုကိုတန်းရောက်မှာဖြစ်ပါတယ်တကယ်လို့ဒီလိုမရောက်ဘူးဆိုရင်လည်းဟုတ်ပြီဒါကိုပြန်ချိန်မယ်ကျွန်တော်ဒီ chat box မှာပေါ့နော်ဒီ chat box မှာကျွန်တော် tab ဟုတ်ပြီနော် net လို့ tablet လို့ပဲရေးရှာလိုက်ပါနော်ပြီးရင်ကျွန်တော် under လေးကိုခောက်လိုက်ပါခောက်လိုက်ရင်ကျွန်တော်ဒီ tablet setting ကိုပြန်ရောက်တော့မှာဖြစ်ပါတယ်ဟုတ်နော်ဒီမှာ tablet settingပြီးတော့ change additional tablet setting နဲ့ပြန်ဝင်ပြီးတော့ကျွန်တော် tablet မှုကို off လုပ်လိုက်မယ်ဆိုရင်ကျွန်တော် Windows ပုံစံပြန်ဖြစ်သွားမှာဖြစ်ပါတယ်။ဟုတ်ပြီဒါလေးကိုပိတ်ကြည့်လိုက်မယ်ဒီပုံစံလေးပြန်တွေ့မှာနော်။ဒီမှာတစ်ခါတည်းရေးရှာပြီးတော့ဝင်လို့ရပါတယ်။ဟုတ်ပြီ tablet under ခောက်လိုက်ပါ။ change နဲ့ဝင်လိုက်မယ်နော်ဒါလေးကိုကျွန်တော် on off သတိထားပါနော်။နောက်တစ်ခုကကျွန်တော်ဒီ right click ကသွားပြီးတော့ဒီ display setting မှာကျွန်တော်တို့သွားပြီးတော့လဲ tablet မှုကိုတွားပြီးတော့ရှာလို့ရပါတယ်เนาะဟုတ်နော်ဒါအတူတူပါပဲ